အိမ်သုံးဆေးမျိုးစုံနဲ့ဆေးသုံးလုပ်ငန်းသုံးစက်ပစ္စည်းတွေကိုတနေရာထဲမှာပဲဝယ်ယူခြင်းနဲ့ဆိုရင်တော့ Pacific Mandalay ရှိပါတယ်Pacific Mandalay မှာဆိုရင်ဆေးသုံးတဲ့လုပ်ငန်းသုံးစက်ပစ္စည်းတွေနဲ့ accessories တွေအပြင်အိမ်သုံးဆေးတွေဆိုရင်လည်း brand မျိုးစုံကိုဝယ်ယူရရှိနိုင်ပါတယ်။ဒါကြောင့်အိမ်သုံးဆေးနဲ့ပတ်သက်ပြီးလိုအပ်တာရှိရဲဆိုရင်တော့83လမ်းနဲ့113အိမ်လမ်းတောင်ကြားမှာရှိတဲ့ Pacific Mandalay Paint and Accessory ကိုတတိယလိုက်တော့နော်။ Pacific Mandalay Paint and Accessories ကလည်းဆိုင်ရဲ့အယောင်အဝယ်နဲ့စည်ရင်းစရာပိုင်းတွေကိုမြန်ဆန်တိကျစေဖို့အတွက် ID Star ရဲ့ EBS Enterprise Software ကိုရွေးချယ်အသုံးပြုထားတာပဲဖြစ်ပါတယ်။ Pacific Mandalay လိုမျိုး EBS Enterprise Software ကိုအသုံးပြုခြင်းနဲ့ဆိုရင်တော့ ID Star ကိုဆက်သွယ်လိုက်ပါ။